မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်အိတ်ဆဲမှာအလုပ်လုပ်တဲ့အခါမှာရန်အသုံးဝင်တဲ့ go to special အသုံးပြုတဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက်အိတ်ဆဲ software လေးကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ်အိတ်ဆဲထဲမှာကျွန်တော်တို့ကိုပြုတ်လုပ်ထားတဲ့စာရင်း file လေးတွေတစ်ချက်ဖွင့်မယ်ပေါ့နော်အဲ့တော့ကျွန်တော်အရင်ရက်ကဒီဆွဲထားခဲ့တဲ့ဇာတ် file လေးကိုကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ်အဲ့တော့ဒီရဲ့ဇာတ် file လေးကိုကျွန်တော်အသုံးပြုပြပြီးတော့မှအိတ်ဆဲထဲမှာ go to special ဘယ်လိုမျိုးအသုံးပြုရလဲဆိုတဲ့နည်းလမ်းလေးတွေကိုကျွန်တော်တစ်ချက်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ go to special အသုံးပြုဖို့ရာအတွက်ဆိုရင်ကျွန်တော်တို့ home tab ထဲကနေပြီးတော့မှ file and select ဆိုတဲ့အထဲမှာ go to special ဆိုတာလေးရှိပါတယ်အဲ့တော့ဒီရဲ့ go to special အသုံးပြုတဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ go to special ဆိုတဲ့အထဲဝင်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ go to special ပေါက်လေးကြာလာတယ်အဲ့တော့ဒီပေါက်ထဲမှာပါတဲ့အရာလေးတွေကကျွန်တော်တို့ဘယ်လိုမျိုးလေးတွေလှုပ်ဆောင်လို့ရတယ်ဆိုတာလေးတွေကိုကျွန်တော်တို့ကောင်းကောင်းနားလည်သဘောပေါက်သွားအောင်ကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့နံပါတ်1တစ်ခုကတော့ကျွန်တော်တို့ command နဲ့အဲ့တော့ command ကျွန်တော်တို့ပေးထားတာလေးတွေကိုသူကရွေးပြီးတော့မှ select မှတ်ပေးသွားမှာဖြစ်ပါတယ်ကိုယ့်ရဲ့လုပ်ငန်းခွင်မှာစာရင်းတွေကျွန်တော်တို့ဒီအများကြီးပဲပြုလုပ်ထားရတယ်Excel file ကျွန်တော်တို့ဇာတ်တွေကျွန်တော်တို့အများကြီးပဲဆွဲထားတယ်ပေါ့နော်အဲ့ဒီဇာတ်ကွက်တွေထဲမှာကျွန်တော်တို့ command နဲ့လုပ်ထားခဲ့တဲ့ဇာတ် file လေးတွေကျွန်တော်တို့ဘယ်နှခုပါလဲကျွန်တော်တို့ဇာတ် file လေးတွေကကျွန်တော်တို့ command ပေးထားတဲ့ဟာလေးတွေကဘယ်ဟာလေးတွေလဲကျွန်တော်တို့အလွယ်တကူ select ပေးချင်တဲ့အခါမျိုးမှာဆိုရင်ဒီရဲ့ command ဆိုတာလေးနဲ့ကျွန်တော်တို့အသုံးပြုပေးရတယ်ခုလောလောဆယ်ဒီရဲ့ command ကိုရွေးပြီးတော့မှ okay နှိပ်လိုက်ရင်ကျွန်တော်တို့ဒီမှာ no save web file ဆိုပြီးတော့သူကပြနေတယ်ကျွန်တော်တို့ဒီရဲ့ဇာတ် file ထဲမှာ command ပေးထားတာလေးကျွန်တော်တို့မရှိသေးတဲ့အတွက်ပါဒါဆိုရင်ကျွန်တော်တို့ Excel file ထဲမှာဒီမှာဇာတ် file လေးတွေကို command လေးတွေပေးကြည့်လိုက်မယ် select လေးပေးမယ် right click လေးနှိပ်ပြီးတော့မှ insert command ဆိုတာလေးပြုလုပ်လိုက်အဲ့တော့ဒီမှာကျွန်တော်တို့ပေးချင်တဲ့စာလေးတွေရေးထည့်ပြီးတော့ပေးခဲ့လိုက်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့တစ်ခုပေးခဲ့လိုက်ပြီးဒီမှာ command line လေးပေးခဲ့လိုက်တယ်အဲ့တော့ဒီမှာဆိုရင်လည်းကျွန်တော်တို့က right click နဲ့ insert command လို့ရေးကျွန်တော်တို့ဒီမှာ phone number ဆိုပြီးတော့မှဒီလိုလေးတွေကျွန်တော်တို့ကပေးခဲ့လိုက် right click နဲ့ insert command quantity ဆိုပြီးတော့မှကျွန်တော်ပေးခဲ့လိုက်အဲ့တော့ဒါလေးတွေကျွန်တော်တို့ကပေးထားတဲ့ set ကွက်လေးတွေကကျွန်တော်တို့ဘယ် set ကွက်လေးတွေလဲအလွယ်တကူကျွန်တော်တို့ select ပေးချင်တဲ့အခါမှာကျွန်တော်တို့ file and select ထဲကနေပြီးတော့ go to special ဆိုတဲ့ထဲကိုသွားပြီးတော့မှ command ကိုရွေးပြီးတော့မှ okay နှိပ်ပေးရ okay နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာစာရင်း file ထဲမှာ Excel ထဲမှာပြုလုပ်ထားတဲ့ဇာတ် file တွေထဲမှာဘယ် set ကွက်တွေကတော့ကျွန်တော်တို့ command လေးတွေပေးထားတယ်ဆိုတာလေးတွေကိုသူကအလွယ်တကူ select လေးတွေပေးပြီးတော့မှပြသွားတယ်အဲ့တော့ပုံမှန်အတိုင်းကျွန်တော်တို့က go to special ထဲကနေပြီးတော့ select သွားပြီးတော့မပေးတတ်ဘူးဆိုရင်တော့ပထမဆုံး set ကွက်လေးကို select မှတ်မယ်နောက် set ကွက်တွေကိုကျွန်တော်တို့က control ကိုလက်ကဖိပြီးတော့ကလစ်တစ်ချက်စီလိုက်ပြီးတော့နှိပ်ပေးရအဲ့တော့ဒီရဲ့နီလန်လေးကကျွန်တော်တို့ control လေးကိုလက်ကဖိပြီးတော့အလွယ်တကူ select လိုက်ပြီးတော့ပေးလို့တော့ရတယ်ဒါပေမဲ့ကျွန်တော်တို့လုပ်ငန်းခွင်မှာဇာတ် file ကြီးကိုရန်ကြီးဆွဲထားတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ control ကိုလက်ကဖိပြီးတော့မှတကွက်ချင်းလိုက်ပြီးတော့ပေးတယ်ဆိုရင်ကျွန်တော်တို့အတွက်အချိန်တွေရမ်းကြမယ်အလုပ်လုပ်ရတာလေးလည်းနှောင့်နှေးမှုတွေရှိမှာပေါ့နော်အဲ့တော့ဒီလိုမျိုးတွေမဖြစ်အောင်ကျွန်တော်တို့ကတခါတည်းဒီရဲ့ command ပေးထားတဲ့ set ကွက်လေးတွေကို select ပေးခြင်းနဲ့ဆိုရင်တော့ file and select ထဲကနေပြီးတော့ go to special ဆိုတဲ့ထဲကိုသွား command ကိုရွေးပြီးတော့မှ okay လေးနှိပ်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ဒီ set ကွက်လေးတွေအားလုံးဟာ select လေးဝင်သွားမှာဖြစ်တယ်အဲ့တော့ဒီကောင်တွေအားလုံးကိုကျွန်တော်တို့ကပြန်ပြီးတော့ဖြုတ်ချင်တယ်ဆိုရင် right click လေးနှိပ်ပြီးတော့ဒီမှာ delete command ဆိုတာလေးလုပ်လိုက်တခါတည်းသူတို့အားလုံးကျွန်တော်တို့တခါတည်းပျောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးတွေကျွန်တော်တို့ select ပေးပြီးတော့မှအလွယ်တကူပြုလုပ်လို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့လုပ်ငန်းခွင်မှာရဲကွန်မှာအသုံးဝင်တဲ့ go to special လေးဖြစ်ပါတယ်เนาะအဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီမှာ file select ထဲကနေပြီးတော့ go to special ဆိုတာလေးထပ်ပြီးတော့ဝင်လိုက်တယ်ဒီမှာကျွန်တော်တို့နောက်တစ်ခု constant ဆိုတာလေးရှိတယ်အဲ့တော့ constant ကိုရွေးလိုက်တာနဲ့တပြိုင်တည်းအောက်မှာကျွန်တော်တို့၄ခုထွက်လာတယ် number ရယ်တက်ရယ် logical ရယ် error ရယ်ဆိုပြီးတော့မှ၄ခုထွက်လာတယ်အဲ့တော့ number ဆိုတာကတော့ကျွန်တော်တို့ number တွေကိုပဲ select ရွေးပြီးတော့ပေးခြင်းတဲ့အခါမှာကျွန်တော်တို့သုံးပါတယ်တက်ဆိုတာကတော့ကိုရေးထားတဲ့ဇာတ် file တွေထဲကနေပြီးတော့မှစာသားလေးတွေကြီးပဲရွေးပြီးတော့မှ select ပေးခြင်းတဲ့အခါမှာတက်ကိုကျွန်တော်တို့ရွေးပြီးတော့မှအသုံးပြုလို့ရတယ်logical ဆိုတာကတော့ကျွန်တော်တို့ဒီ logical tag တစ်ခုခုကျွန်တော်တို့အသုံးပြုထားတယ်
true for ပုံစံမျိုးတွေပေါ့နော်ဒါတွေကိုကျွန်တော်တို့ရွေးပြီးတော့မှ select ပေးခြင်းတဲ့အခါမှာ logical ကိုသုံးလို့ရပါတယ်နောက်တစ်ခုကတော့ error ကျွန်တော်တို့ကိုပြုလုပ်ထားတဲ့ဇာတ် file တွေထဲမှာ error တွေပါနေတဲ့ set တွေကိုပဲရွေးပြီးတော့မှ select ပေးခြင်းတဲ့အခါမျိုးမှာ error ကိုကျွန်တော်တို့ရွေးပြီးတော့မှ select ပေးလို့ရပါတယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့တစ်ခုချင်းလိုက်ပြီးတော့မှပြုလုပ်ကြည့်မယ်ဒီတစ်ခါကျွန်တော်တို့က number DS set လေးထဲမှာဇာတ် file ထဲမှာရှိတဲ့ number တွေအားလုံးကိုပဲရွေးချယ်ပြီးတော့မှ select လေးပေးကြည့်ပါမယ်ဒါကြောင့်ဒီကောင်တွေကိုတော့ match လေးဖြုတ် number လေးကိုပဲရွေးပြီးတော့မှ okay လေးနှိပ်လိုက်မယ်ဒါဆိုရင်ဒီမှာ number လေးတွေအားလုံးကိုပဲကျွန်တော်တို့ select ဝင်သွားတာတွေ့ရပါတယ်အဲ့တော့ select ဝင်သွားလို့ဒီမှာကျွန်တော်တို့ကဇိမ်းနှုန်းလေးတွေပြန်ပြီးတော့ပြင်ချင်တယ်ဆိုရင်အလွယ်တကူပဲကျွန်တော်တို့ပြင်ပြီးတော့မှ enter လေးခောက်လိုက်ရင်သူကနောက်ဆက်ကွက်တစ်ခွက်ကို auto တက်ပြီးတော့မှပြောင်းသွားတယ်2000 enter လေးခောက်လိုက်မယ်9000 enter လေးခောက်လိုက်မယ်ဒီလိုမျိုးတွေကျွန်တော်တို့ကအလွယ်တကူ enter လေးခောက်ပြီးတော့မှကိန်းကဏ္ဍလေးတွေကို select ပေးပြီးတော့မှပြင်ချင်တဲ့နေရာလေးတွေရှိရင်အလွယ်တကူပြင်လိုက်လို့ရပါတယ်ဒါကတော့ကျွန်တော်တို့ဒီမှာ file select ထဲကနေပြီးတော့မှ go to special ဆိုတဲ့ထဲကနေ constant နေရာနေပြီးတော့ number ကိုရွေးပြီးတော့ number စံလေးတွေရွေးပြီးတော့မှ select ပေးတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့တက်စာသားလေးတွေကြီးပဲရွေးပြီးတော့ select ပေးခြင်းနဲ့ဆိုရင် number လေးကိုဖြောက်မယ် logical ဖြောက်မယ် error ဖြောက်ပါမယ် okay နှိပ်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကိုပြုလုပ်ထားတဲ့ဇာတ် file တွေကစာတွေရေးထားတဲ့စာသားလေးတွေကြီးပဲရေးထားတဲ့စဲကွက်လေးတွေကိုပဲ select ဝင်သွားမှာဖြစ်ပါတယ်ဒီလိုမျိုး select ဝင်သွားပြီဆိုမှကျွန်တော်တို့ကဒီ file လေးကိုကျွန်တော်တို့ copy ကူးပြီးတော့တခြား sheet တစ်ခုခုမှာသွားပြီးတော့ပေးချခြင်းလားအလွယ်တကူကျွန်တော်တို့ control C control V ကိုနှိပ်ပြီးတော့မှပေးချလိုက်လို့ရပါတယ်အဲ့တော့အဓိကကတော့ကျွန်တော်တို့ go to special တွေကနေပြီးတော့မှ select ပေးတဲ့နည်းလမ်းလေးတွေကိုယ်တိုင်နားလည်သဘောပေါက်သွားအောင်ကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးချင်တာဖြစ်ပါတယ်ဒါဆိုနောက်တစ်ခုကျွန်တော်တို့ဆက်ပြီးတော့သွားမယ်ဒီထက်ကနေပြီးတော့မှ constant ကိုရွေးပါတယ်ဒီတစ်ခါကျွန်တော်တို့ logical ရွေးကြည့်လိုက်မယ်အဲ့တော့ logical ဆိုတာကတော့ဒီမှာလောလောဆယ် DS ရဲ့ save file မှာ logical ဆိုတဲ့ပုံစံလေးမပါသေးဘူးအဲ့တော့ကျွန်တော်ဒီမှာညီမျှချင်းလေးထုတ်ပါတယ် DS စုပေါင်းတန်ဖိုးလေးက greater than 2သိန်းထက်ကြီးလားလို့ကျွန်တော်တို့မေးကြည့်လိုက်မယ်3သိန်းခွဲထက်ကြီးလားလို့ကျွန်တော်မေးကြည့်လိုက်ပါမယ် enter လေးခောက်လိုက်မယ်ဒါဆိုရင်ဒီမှာ3သိန်း8000ဆိုတော့သူက true ထွက်လာပါတယ် auto fill လေးဆွဲကြည့်လိုက်မယ်သူက true for ပုံစံလေးတွေထွက်လာတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့က true for အနေထားလေးတွေပြနေရဆိုတာ logical tag ကျွန်တော်တို့အသုံးပြုထားလို့ပေါ့နော် logical tag 6မျိုးရှိတယ်ဒါတွေကနေပြီးကျွန်တော်တို့တစ်ခုခုအသုံးပြုထားတဲ့set ကွက်လေးတွေကိုသူက select ပေးခြင်းတဲ့အခါမှာ go to special တွေကနေပြီးတော့မှ constant ကိုရွေးတယ် logical tag လေးကိုရွေးပြီးတော့မှ okay နှိပ်ကြည့်လိုက်မယ်ကျွန်တော်တို့ဒီမှာgo to special တွေကနေပြီးတော့မှ logical tag ဆိုတာလေးကျွန်တော်တို့ရွေးလိုက်မယ် okay လေးနေလိုက်မယ်သူက dirty set ကွက်လေးတွေကသူကပါမလာဘူးเนาะပုံမှန်တော့ကျွန်တော်တို့ကဒီမှာပါမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့ကဒီ logical tag ပုံစံလေးတွေကိုလည်းရွေးပြီးတော့မှ select ပေးလိုက်လို့ရပါတယ်အဲ့တော့ဒီထဲကနေပြီးတော့မှ go to special logical tag ကိုသွားပါเนาะအဲ့တော့သူကအသုံးလဲနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဘာမှတော့မဖြစ်ပါဘူးဒီထဲကနေပြီးတော့နောက်တစ်ခု error ဆိုတာကတော့ကျွန်တော်တို့ formula တွေတက်ထားတဲ့ error တွေကျွန်တော်တို့ကပါနေတဲ့ set ကွက်လေးတွေရှိတယ်ဆိုရင်သူက select လေးပေးသွားမယ်အဲ့တော့ DS set ကွက်မှာဆိုရင်ကျွန်တော်တို့ကဈေးနှုန်းနဲ့အရေးအတွက်ကိုမြောက်ထားတယ်အဲ့တော့ဒီမှာဒါကျွန်တော်တို့ကအမြောက်မဟုတ်ဘဲနဲ့တခုခုကျွန်တော်တို့လုပ်ကြည့်လိုက်မယ်အမြောက်သင်္ကေတလေးဖြတ်မယ် enter လေးခောက်လိုက်ရင်သူကဒီမှာ name error ကျွန်တော်တို့ထွက်လာတယ်အဲ့တော့ဒီလိုမျိုးကျွန်တော်တို့က error လေးတွေပါနေတဲ့ set ကွက်လေးတွေကိုကျွန်တော်တို့ရှာပြီးတော့ select ပေးခြင်းနဲ့ဆိုရင် file select ထဲကနေပြီးတော့ go to special ဆိုတဲ့ထဲကိုသွားမယ် constant ဆိုတဲ့ထဲကိုသွားမယ်ဒီထဲကနေပြီးတော့မှကျွန်တော်တို့ error ကိုရွေး okay နှိပ်လိုက်မယ်သူကဒီကနေပြီးတော့ကျွန်တော်တို့မရဘူးเนาะအဲ့တော့သူကဒီထဲကနေပြီးတော့ formula ဆိုတဲ့ထဲကနေဝင်ပြီးတော့မှပြလို့လို့ရမှာအဲ့တော့ formula ဆိုတဲ့ထဲမှာကျွန်တော်တို့ formula နဲ့သက်ဆိုင်တဲ့အပိုင်းတွေကိုကျွန်တော်တို့ပြလို့လို့ရမယ်ဒီမှာ number ဖြောက်မယ် logical ဖြောက်မယ် error လေးကိုရွေးကြည့်လိုက် okay ဒါဆိုရင်ဒီမှာ error ပြနေတဲ့ set ကွက်လေးတွေကိုသူက select ပေးသွားမယ်အစောနောက်ကကျွန်တော်တို့ဒီမှာ logical tag ပြန်ပြီးတော့စမ်းကြည့်လိုက်မယ်ဒီရဲ့ set ကွက်လေးက greater than 3သိန်းခွဲထက်ကြီးလားဆိုပြီးတော့မှရေးကြည့်မယ် enter လေးခောက်ပါမယ်သူက error လေးပြတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့က true for လေးပြတယ်ဒါဆိုရင်ဒီမှာ file select ထဲကနေ go to special ထဲကိုသွားမယ် formula ကိုဝင်ပါမယ်ကျွန်တော်တို့ logical tag ကျွန်တော်တို့ရွေးကြည့်လိုက်မယ် okay နှိပ်ကြည့်လိုက်ဒါဆိုရင်သူကဒီမှာ logical tag ပြုလုပ်ထားတဲ့ set ကွက်လေးတွေကို select လေးပေးသွားမှာဖြစ်ပါတယ်
error ဘောက်တွေကိုကျွန်တော်တို့ပြန်ပြီးတော့မှဖျောက်ချင်တယ် DS ဇာတ်ဖိုင်လေးမှာ error တွေပါနေတယ်ဘာကြောင့် error ပါနေလဲကျွန်တော်တို့စစ်ကြည့်ချင်တယ်ဘယ်ဆဲကွက်လေးတွေကဒီ error ပြနေတဲ့ဆဲကွက်လေးတွေလွယ်တကူသိချင်တဲ့အခါမှာဆိုရင် go to special တွေကနေပြီးတော့မှ formula ဆိုတဲ့ထဲကိုသွား error လေးကိုကျွန်တော်တို့ရွေးပြီးတော့မှ okay လေးနှိပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာဒီ set ကွက်လေးတွေက error ပြနေတယ်ဘာကြောင့် error ပြနေလဲဆိုတာလေးကိုကျွန်တော်တို့ဒီမှာကိုတွက်ချက်ထားတဲ့ formula လေးကိုကြည့်ပြီးတော့မှအလွယ်တကူပြုပြင်လိုက်လို့ရတယ်အဲ့တော့အမြောက် under လေးကောက်လိုက်တာနဲ့ကျွန်တော်တို့ဒီမှာအားလုံးပြန်ပြီးတော့မှန်သွားမယ်ပေါ့နော်ဒီလိုမျိုးပုံစံလေးတွေကျွန်တော်တို့အသုံးပြုလို့ရပါတယ်ပြီးရင်နောက်တစ်ခုကျွန်တော်တို့ဒီမှာ file and select ထဲကနေပြီးတော့ go to special ဆိုတဲ့ထဲကိုသွားမယ် balance ဆိုတာလေးကျွန်တော်တို့ရှိတယ် balance ဆိုတာကတော့ကျွန်တော်တို့ set ကွက်အလွတ်လေးတွေကိုကျွန်တော်တို့ရွေးချယ်ပြီးတော့မှ select ပေးခြင်းတဲ့အခါမှာအဓိကအသုံးပြုပါတယ်အဲ့တော့ဒါလေးကိုပြဖို့ရအတွက်နောက်ထပ်ဇာတ်ဖိုင်လေးတစ်ခုလောက်ကျွန်တော်ထပ်ပြီးတော့ဖွင့်လိုက်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဒီရဲ့ဇာတ်ဖိုင်လေးတစ်ခုရှိမယ်အဲ့တော့ဒီဇာတ်ဖိုင်လေးမှာဆိုရင်ကျွန်တော်တို့လောလောဆယ် set ကွက်အလွတ်လေးတွေမရှိသေးဘူးအဲ့တော့ကျွန်တော်တို့ဒီမှာ row တစ်ခုလုံး select ပေး control အပေါင်းအောင်နှိပ်ပြီးတော့မှဒီမှာ set ကွက်အလွတ်လေးတွေထပ်ပြီးတော့မှကျွန်တော်တိုးလိုက်မယ် set ကွက်အလွတ်လေးတွေထပ်ပြီးတော့တိုးလိုက်တယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကတစ်ခုကြား set ကွက်လေးတွေအလွတ်လေးတွေထွက်လာတာကိုတွေ့ရတယ်အဲ့တော့ဒီရဲ့ set ကွက်အလွတ်လေးတွေထားတဲ့ set ကွက်အလွတ်တွေအားလုံးကိုမထားချင်တော့ဘူးကျွန်တော်တို့တပြိုင်တည်းပြန်ပြီးတော့မှဖြောက်ချင်တယ်ဖြတ်ချင်တယ်ဆိုရင်ကျွန်တော်တို့ go to special တွေကနေပြီးတော့ plan ကိုရွေးပြီးတော့မှအားလုံးကိုကျွန်တော်တို့ဖြတ်ချလိုက်လို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့စာလေးတွေရေးထားလိုက်မယ်ပေါ့နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်တို့ဒီမှာ row လေးတွေတစ်ခုကြားမှာ set ကွက်အလွတ်လေးတွေကျွန်တော်တို့ရှိတယ်ဘာမှရေးမထားတဲ့ set ကွက်လေးတွေပေါ့နော်အဲ့တော့ဒီ set ကွက်တွေအားလုံးကိုကျွန်တော်တို့ကတပြိုင်တည်းဖြောက်ပစ်လိုက်ချင်တာဖြစ်တဲ့အတွက် file and select ထဲကနေပြီး go to special ဆိုတဲ့ထဲကိုဝင်မယ် balance ဆိုတာလေးကိုရွေးပြီးတော့မှ okay နှိပ်လိုက်မယ် okay နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီမှာကြည့်လိုက်မယ်ကိုပြုတ်လောက်ထားတဲ့စရင်ဖိုင်ထဲမှာဘာမှမရေးထားတဲ့ set ကွက်အလွတ်လေးတွေအားလုံးကိုတပြိုင်တည်း select လေးပေးနေတာကိုတွေ့ရတယ်အဲ့တော့မှကျွန်တော်တို့ကဒီ set ကွက်အလွတ်တွေကိုမလိုချင်မှုဖြတ်ချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့မှကျွန်တော်တို့ဒီမှာdelete ကိုနှိပ်ဒါမှမဟုတ်ကျွန်တော်တို့ right click နှိပ်ပြီးတော့မှ delete ဆိုတာလေးနှိပ်မယ်အဲ့တော့ delete နှိပ်ပြီးသွားပြီဆိုရင်တော့သူကရှေ့ set လက်တို့ရှေ့ set add တို့ကျွန်တော်တို့ပါတယ် entire row ပေါ့เนาะကျွန်တော်တို့ကဒီမှာတော့လက်ရှိ row တစ်ခုလုံးကိုဖြတ်ချင်တာဖြစ်တဲ့အတွက် entire row ကိုရွေးပြီးတော့မှ okay လေးနှိပ်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ဒီမှာ set ကွက်အလွတ်လေးတွေအားလုံးတပြိုင်တည်းတန်းပြီးတော့မှပြတ်သွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီနီလန်းလေးတွေကိုကျွန်တော်တို့ကအသုံးပြုတတ်တယ် Excel ထဲမှာပါတဲ့ go to special ကိုကောင်းကောင်းအသုံးပြုတတ်ပြီးတော့မှ selection ပေးတဲ့အပိုင်းလေးတွေကိုကိုကနားလည်သဘောပေါက်ထားရဲဆိုရင်ကိုလုံးတဲ့အခါမှာကျွန်တော်တို့အရင်မြန်ဆန်မှုရှိမှာဖြစ်ပါတယ်အချိန်ကြာတာတွေလည်းကျွန်တော်တို့တတ်တာမယ်ပေါ့နော်အဲ့တော့ကိုလုံးရတဲ့ပုံစံစရင်းတွေလည်းကျွန်တော်တို့မြန်မြန်ဆန်ဆန်နဲ့ပြီးမြောက်နိုင်မှာဖြစ်ပါတယ်ပုံမှန်အတိုင်းကျွန်တော်တို့အစောနာကလိုမျိုးဒီလိုမျိုးကျွန်တော်တို့ကတကွက်ကြားပုံစံတွေပါနေလို့ဖြောက်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာရှေ့ဆုံးကနေ select ပေး control minus ကိုနှိပ် select ပေး control minus ကိုနှိပ်ဒီလိုမျိုးတွေကျွန်တော်တို့ကတစ်ခုချင်းလိုက်ပြီးတော့ဖြတ်နေတယ်ဆိုရင်ကိုယ့်အတွက်ကျွန်တော်တို့အချိန်တွေရမ်းကြာမှာဖြစ်ပါတယ် go to special ထဲကိုသွား go to special plan ကိုရွေးပြီးတော့မှ okay နှိပ်ပေးလိုက်ပြီးပြီဆိုမှ right click နှိပ်ပြီးတော့မှ delete နဲ့ကျွန်တော်တို့ဖြတ် entire row ရွေး okay နှိပ်ပေးလိုက်တယ်ဆိုရင်တခါတည်းတန်းပြီးတော့ဖြတ်သွားမယ်ဒီလိုမျိုးလေးတွေကျွန်တော်တို့အသုံးပြုလို့ရတယ်ဆိုတာလေးတွေနားလည်သဘောပေါက်သွားအောင်ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့သင်ခန်းစာလေးကိုနားလည်လောက်မယ်လို့ထင်တယ်ကိုကိုရန်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုကိုရန်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ